14ရက်နေ့နဲ့14ရက်နေ့အမလီစိတ်စင်းရဲတယ်တကယ်ပါဗလာတိုင်းလေးတစ်ခါလောက်တာမပြီးဆုံးတော့ဘူး ကိုနဲ့ဆိုရင်အမြဲတမ်းစိတ်ချမ်းသာတယ်။ဘောင်းစားချေဆုံးတက်လုံးပြူဆိုင်တယ် ဒီမှာမှားထားရဲ့ကိုကိုရှင်းလိုက်တော့ဒီကားလေအခုမူရေးစေးကို cashback က9000တောင်ပြန်ရနေရဆိုတာအရန်တန်တယ်အားကြောင့်မို့တန်တဲ့ချိန်ဝေးထားဘူးလို့ရှင်းနော်ဒီကိုပြပြမယ်ယောက်ျားတွေရဲ့စကားတွေဆိုတာလေဒီလိုမျိုးလက်တွေ့ဖြစ်လာမှရောဒါက Remax ရဲ့ hair dryer Valentine edition လေးနော်ဒီ Remax hair dryer ကလေတခြား hair dryer တွေလိုမျိုးစိုက်ကီတာကိုအချောက်ခံမှုတစ်ခုတည်းမဟုတ်ဘဲနဲ့စိုက်ကီတာထိမ့်သိမ့်ဖို့အတွက်ပါ function တွေပါတယ်အဲ့တော့စက်ချီမီတတိလေးအစားဂယူးဆိုင်ပေးခြင်းနဲ့သူ့ရဲ့စိတ်ကူးပြေသွားပြီပေါ့ချစ်သူကကို့ဂယူးဆိုင်လားဆိုတာသိချင်ရင်ဒါလေးကိုပူစားကြည့်ကိုကိုရေမမောင်နေနဲ့လည်းမပူစားခင်မှာအလိုက်တစ်သိနဲ့ဝယ်ပေးတင်တယ်နော်နောက်ပြီးတော့လေသူ့ရဲ့ cashback 9000ကဘယ်နှစ်ထိလဲပြောလိုက်လေ 14ရက်နေ့နဲ့14ရက်နေ့အမလီစိတ်စင်းရဲတယ်တကယ်ပါဗလာတိုင်းလေးတစ်ခါလောက်တာမပြီးဆုံးတော့ဘူးလေ